ပေါ်ထွက်နိုင်ပါလေဒီဘွဲကပြီးတော့ဒီကျွန်တော်တို့ line up ပြည့်ကျင်းစင်လာပါလေအဲဘွဲကတော့တက်နိုင်ရင်တော့တောက်လျှောက်ကစားတာပူကောင်းတာပေါ့ဟိုဒီလိုမျိုးအခုဆို3လ2လ3လလောက်နားပြီးပြန်လာအတွက်ဟိုတခုရာသီတခုပြန်ဆတယ်လို့ပေါ့နော်အဲ့လိုပုံစံအကုန်လုံးပြန်ပြင်ဆင်ရတယ်ပြီးတော့ဟိုဒါကတော့ကို့လေးစင်အတင်းကောင်းဆုံးရှင်ပြန်နိုင်မှုလောက်တာဖြစ်တဲ့အတွက်ဒါကတော့ကို့အချိန်နေနေရဒီတိုင်းကတော့အကုန်လုံးကလိုက်လျောပြီးတော့အကုန်လုံးပတ်မှုအကူညီပေးရမှာပါဟုပြင်ဆင်မှုကတော့ကျွန်တော်တို့ဒီပြိုင်ပွဲတစ်ခုဟာပြင်ဆင်ရင်ကာလဆိုတာရှိတယ်။အဲ့ဒါပြိုင်ပွဲမစခင်ပေါ့နော်။အခုကကျွန်တော်ကပြင်ဆင်ရင်ကာလပုံစံမျိုးကပွဲဒီနားတာများတော့ကြာပြင်ဆင်ရင်ကာလပေါင်းများစွာဖြစ်သွားတဲ့အခါကျဟိုကျွန်တော်နီးပြအနေနဲ့လည်းခက်တယ်။အဲပလေယာတွေနဲ့လည်းနည်းနည်းဟောပေါ့ဟိုအခက်အခဲတွေရှိတယ်ပေါ့။နောက်တစ်ချက်ကကျွန်တော်ပွဲစဉ်ရှိတဲ့အတွက်လရှိတဲ့အတွက်ကျွန်တော်တတိရဲ့ကျွန်တော်ဥက္ခရဲ့ဒီဟိုငွေကြီးပိုင်းတွေကစဟိုအခက်အခဲဖြစ်တဲ့အခါကျအဲ့ရဲ့ကရက်တည်းဘာလို့ဖြစ်နိုင်လဲဆိုတော့ကျွန်တော်ဒီပြိုင်ပွဲမှာနည်းနည်းအားနည်းချက်တွေနောက်ပြီးချွင်းရင်းချက်တွေရှိလာနိုင်တယ်လို့ကျွန်တော်ထင်ပါတယ်။ဒါပေမဲ့ပြင်ဆင်မှုကတော့ကျွန်တော်အဓိကတော့ဟို physical ဘိုင်းကိုတော့နည်းနည်းဦးစားပေးပြီးတော့ပြင်ဆင်ရမှာဟုတ်လေ။ဒါကောင်းကင်ဖြစ်မှာကျွန်တော်နားသွားတယ်။နားသွားပြီးတော့ပြန်ဆားတဲ့ပုံမှာရဒီအဓိကအအောင်စီးဆိုင်မှုအားနည်းသွားနိုင်တယ်လို့ထင်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကအလုပ်ကဘာလဲဆိုတော့ဘောလုံးကိုလှုပ်ဖို့ပဲလေ။ဒါဘောလုံးကိုလှုပ်ဖို့အတွက်ဒီလစာကြီးပေးထားတယ်။ဒီပြင်အရာအစားစားပေးဆက်ထားတယ်သူကဒီဥက္ကရာပြစ်ဆက်တာတွေဆိုတာဒီဘောလုံးပေါ်အောင်ဆိုင်ဖို့ဘောလုံးကစားဖို့ပဲကျွန်တော်တို့ပြစ်ဆက်တာတွေဆိုကျွန်တော်ဘောလုံးပေါ်အောင်ဆိုင်ဖို့တော့လိုပါတယ်ဒါကျွန်တော်တို့အလုပ်ဖြစ်တဲ့အတွက်အောင်ဆိုင်မှုနဲ့အလုပ်ကိုကြိုးစားဖို့တော့လိုအပ်တာပေါ့ဟုတ်ချင်းငယ်လေးစားပါတော့အားစားဝန်သာရှင်ညီကောင်မောင်မများအားလုံးပဲမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်သလာရပါတယ်ခင်ဗျာ။2023ခုနှစ်အောက်တိုဘာလ20ရက်နေ့မော်စနိုဂျိန်ညနေ4နာရီချိန်မှာတော့မြန်မာ National League ပွဲစဉ်ဆက်ကနေ့အဖြစ်ရန်နာဘုံတင်းနဲ့မဟာ United တင်းတို့ဟာရန်ကုန်မြို့တူနာကွင်းအတွင်းမှာမကြခင်ရှင်မြန်ကစားကြတော့မှာလည်းဖြစ်ပါတယ်။အရှိမော် National League ကိုကျင်းပလာတာကတော့ပွဲစဉ်ဆက်ကနေ့ထိကိုရောက်ရှိလာခဲ့တာဖြစ်ပေမဲ့လည်းဒီချိန်မှာတော့အတင်းတိုင်းရောပွဲစဉ်15ပွဲသာရှင်မန်ကစားပြစီထားလည်းဖြစ်ပါတယ်။ August လတွေကခိတရနာထားခဲ့တဲ့မြောက် National League ကတော့ဂျားထဲမှာပွဲစဉ်16ကိုခိတရွှေ့ဆိုင်းထားပြီးဒီဘက်အရောက်မှာတော့ပွဲစဉ်19အဖြစ်ပြိုင်သက်တွေရှိမှပြန်နေပြီးတော့မြင်တွေ့ရမှာလည်းဖြစ်ပါတယ်။ရနာဘုံတင်းရဲ့နီကတ်ဆုံးရှင်မန်ကစားခဲ့တဲ့မန်နရှင်နယ်လီပွဲစဉ်ကိုပြန်ကြည့်မယ်ဆိုရင်တော့ရခိုင်ယူနိုက်တက်အသင်းနဲ့တွေ့ဆုံခဲ့တာဖြစ်ပြီးတစ်ဖက်တကိုးစီဒီရလက်ထွက်ပေါ်ထားခဲ့တာဖြစ်ပါတယ်လက်ရှိအမှတ်ပေးစရာရည်တည်မှုကိုကြည့်မယ်ဆိုရင်တော့15ပွဲရှင်မန်ကစားထားမှာ4ပွဲနိုင်6ပွဲတည်5ပွဲရှုံးရမှတ်18မှတ်နဲ့အမှတ်ပေးစရာရဲ့အဆင့်8နေရာမှာရောက်နေတာမျောနေရနာဘုံတင်းရဲ့ပွဲထွက်ခင်းချင်းကိုကြည့်မယ်ဆိုရင်တော့အဓိကကစားသမားအစုံလင်းနဲ့ပဲမာယူနိုက်တက်အသင်းနဲ့ဖြတ်သန်းသွားမှာဖြစ်ပြီးတော့ကိုမနီယာမှာပြည်ဖြိုးသူခန်းစစ်ကစားသမားနေရာမှာတော့ထွန်းထွန်းသိန်းသဟင်းဆို MOU နဲ့ကောင်းထပ်ပိုင်တို့ပါဝင်လာတာဖြစ်ပါတယ်ကိုလည်းပိုင်းအဖြစ်ငိမ့်ချန်ဆိုအောင်မျိုးခန့်နောင်နောင်ဆိုးတို့ပွဲထွက်ပါဝင်လာတာဖြစ်ပြီးတိုက်စစ်နေရာမှာ
ချစ်အေးဦးဆောင်လာခဲ့လို့တောင်မယ်နေရာမှာတော့စန်ထက်နဲ့မိုးဆွေတို့ခြံရလာခဲ့တာမျိုးဒီပြဦးအောင်ကျော်မိုးကတော့နေပွဲမှာလည်းပဲအဓိကကစားသမားဖတ်စတိုင်ရဲ့ဝင်တဲ့ကစားသမားနေပဲမဟာယူနိုက်တက်တင်းရဲ့ရှင်မန်ကစားသွားမှာဖြစ်ပါတယ်မဟာယူနိုက်တက်တင်းရဲ့နောက်ဆုံးရှင်မန်ကစားခဲ့တဲ့မန်နက်ရှင်နယ်လီဂ် ပွဲစဉ်ကိုပြန်ကြည့်မယ်ဆိုရင်တော့တကုံစတားယူနိုက်တက်တင်းရဲ့တွေ့ဆုံခဲ့တာဖြစ်ပြီးကုန်ရှိသေးရလက်ထွက်ပေါ်ထားခဲ့ရလဲဖြစ်ပါတယ်။မပီစီယာရက်တီမို့ကြည့်မယ်ဆိုရင်တော့15ပွဲရှင်မန်ကစားထားမှာ6ပွဲနိုင်4ပွဲတည်9ပွဲရှုံးရမှတ်29နှစ်မပီစီယာရဲ့အဆင့်4နေရာမှာရောက်နေတာမျိုးမာယူနိုက်တက်တင်းရဲ့ပွဲထွက်ခင်းချင်းကိုကြည့်မယ်ဆိုရင်တော့ကုဒမနီယာမှာအောင်ကိုလက်ပေါင်လာတာ
ကစားသမားတွေဖြစ်မြို့မင်းဖြိုးအွန်လိုင်းဝင်းနဲ့ကြော်စွာမင်းတို့ပေါင်လာခဲ့တာဖြစ်ပြီးတောင်မင်းနေရာမှာပက်ချွတ်နဲ့အာကာကျော်တို့ခြံလာခဲ့သလိုတိုက်စစ်မှုနေရာမှာတော့ကောင်းမြတ်သူပေါင်လာခဲ့တာမျိုးမာယူနိုက်တက်တင်ရတော့လက်ရှိမန်နေရှင်နယ်လီနောက်ပိုင်းပွဲစဉ်တွေမှာကျော်လီဖောင်ကောင်းနေရာဖြစ်ပြီးတော့ရှင်မင်းကစားခဲ့တဲ့မန်နေရှင်နယ်လီနောက်ဆုံး၅ပွဲအတွင်းမှာ ရှုံးပွဲမရှိတာလည်းဖြစ်ပါတယ်။တေးရလည်းနှစ်ပွဲထွက်ပေါ်ထားဖြစ်ပြီးတော့သုံးပွဲအနိုင်ရထားတာအများဒါကြောင့်မဲ့လက်ရှိမပီစရာရဲ့ရည်တည်မှုမှာတော့အဆင့်၄နေရာထိပါမာယူနိုက်တက်အသင်းလက်လောရည်တည်ထားနိုင်တာလည်းဖြစ်ပါတယ်။နေပွဲစဉ်တော့ကွနဲ့တိုင်လူကြီးဖြစ်ဦးသိန်းစောကင်ွယ်ပေးတော့မှာဖြစ်ပြီးတော့ပွဲစီစဉ် ဒီဆက်သူတွေအနေနဲ့ကျွန်တော်ထုတ်ကနေတူကိုအုတ်ကမင်းတို့ကတင်ဆက်ပေးသွားမယ်မြောင်းကွလင်တိုင်းတော့ပထမပိုင်း50 ငါးမိနစ်ကိုစတင်လိုက်ပြီလေဖြစ်ပါတယ်။စာပေဘောရောမဟာယူနိုက်တက်အသင်းကရထားတယ်မြောင်း နာဘုံတင်းကိုကင်တွင်နေတဲ့နီပြဦးအောင်ကျော်မိုးပဲဖြစ်ပါတယ်။နေပွဲစဉ်အရောတနင်္သင်းတရားသည်ဒုတိယအကျော်အဖြစ်တွေ့ဆုံတဲ့ပွဲလည်းဖြစ်ပါတယ်။ပထမအကျော်ရောပွဲစဉ်၃မှာရှင်မန်ကစားခဲ့ကြတာဖြစ်ပြီးတော့ အဲ့ပွဲမှာတော့ဂုံးရှိတေရလက်ထွက်ပေါ်ထားခဲ့တာအမြောင်းနာဘုံတင်းလက်ပြပေါ်ရထားတာဖြစ်ပါတယ်။ ကန်စီအနေပဲတဟင်းဆူရထားတယ်မြောင်းနော်နော်ဆူတဟင်းဆူရှူပဲလိုက်တင်လေးမော်ပြီးထားတယ်ဘေကျန်နေပဲပြန်စေထားတယ်မြောင်းချွန်းနှုံတဲ့ ထထိုင်အောင်မ
ာ United သင်းရထားဖြစ်ပါတယ်တန်စင်ဝင်ခက်စမှာပဲဘောလုံးကင်တာရာမြောတိုးဆက်နိုင်ညမင်းဖြိုးရှေဝက်ကန်ပို့ထားရီမာယူနိုက်တက်တင်ရပေးရထားရေမြောင်တန်စင်ဝင်ကော်ရီချပီးထားရေပက်ထရစ်ကွလင်းနဲ့ပြန်ချိတ်ထားရေမြောင်ညာချန်ကိုလိုက်တင်လီမော်ပီးထားပြီးထိုက်ထိုင်အောင်ရောက်ထားတာဖြစ်ပါတယ်ဒီရဒရင်ကန်နေပေးဖို့ကြိုးစားခဲ့ရမှာတော့တဟင်းဆုနဲ့ညှိပြီးလက်ပစ်ဘောမာယူနိုက်တက်တင်ရထားရေမြောင်ထထိုင်အောင်ညာကျဲနေပဲကစင်းနဲ့ညှိပြီးတော့တောင်ငမောမဟာယူနိုက်တက်အသင်းကဲမှာဖြစ်ပါတယ်နော်မကန်ပူရာဘီလိုက်စင်းခင်းပြီးတော့တယ်ရတွေ့မှာပဲကန်နာဘီမာယူနိုက်တက်သင်းနောက်ချိန်တောက်ကံမောကန်ရမယ်မြောင်းကောင်တာပိုင်ကုဒမပြဖြိုးသူရထားရင်မြောင်းဘေကျန်ဘေကန်ပူရော်ရီဖြိုးပုံလွှဲချော့ခဲ့တာဖြစ်ပါတယ်ဒီရဲ့ August 9ရက်နေ့တွင်ကခတနားထားတဲ့ဒီမနက်ရှင်လီပြိုင်ပွဲကတော့ဒီနေ့မှပြန်လည်ပြီးတော့မှစတင်နေတာဖြစ်ပါတယ်။ဒီရဲ့ဂျာကာလာတွင်မှာတော့မြန်မာလူရေးစအသင်းကြီးရဲ့ပွဲစဉ်တချို့ရှိနေခဲ့တာကြောင့်ကလပ်အသင်းပွဲစဉ်တွေကိုခတရန်နားထားခဲ့တာဖြစ်ပြီးတော့မှလက်ရှိဒီနေ့မှာတော့ပြန်လည်စတင်မှုနဲ့တူဒီပွဲစဉ်ပြင်တစ်ဖက်က YSC ကွင်းမှာတော့မြောက်ရီအသင်းနဲ့ AR အသင်းတို့ရဲ့ပွဲစဉ်အားလည်းတစ်ချိန်တည်းရှင်ပိုင်စားနေတာဖြစ်ပါတယ်။ချီမော်ရီနာဝတိမေးရလာရမြောပြည်တော်သတ်မှတ်ထားကြတာဖြစ်ပါရေရေနာဝတိနဲ့မှာယူနိုက်တက်အသင်းတို့ဟာအစဉ်ဆက်ဆက်ပြန်ဆန်မှုပြင်းထန်တဲ့အပြိုင်ပွဲတွေဖြစ်သလိုမြန်မာနိုင်ငံအလဲပိုင်းအခြေဆိုင်အသင်းတွေဖြစ်လို့လည်းအညာဒါဘီလို့အားလုံးကခေါ်ဆိုနေကြတာဖြစ်ပြီးတော့မှပြီးခဲ့တဲ့ပထမကြောတွေးဆမှုမှာတော့ဂုမရှိသေးရလနဲ့ရှုံးနိုင်မပြတ်မသားဖြစ်ခဲ့ရတော့မြောင်းဒီလေတွေးဆမှုတွေပြန်ကြည့်မယ်ဆိုရင်တော့မြန်မာ nationally တမိုင်းမှာမာယူနိုက်တက်အသင်းကရေနာဘုံအသင်းဘက်ကိုအနိုင်ရရှိတဲ့ပွဲရည်တော်ကပို့ပြီးတော့အများထားတာဖြစ်ပါတယ်ဒီနေ့ပွဲစဉ်တိုင်ခင် nationally ပြန်ပွဲမှာတော့နှစ်သင်းစလုံးကအစုပေါင်း9ချိန်အထိတွေ့ထားခဲ့ပြီးတော့မှမဟာယူနိုက်တက်အသင်းကအသုံးချိန်နိုင်ရေနာဘုံအသင်းကတစ်ချိန်သာနိုင်ပြီးတော့မှဒီရလက်က9ပွဲအထိထွက်ထားတာဖြစ်ပါတယ်ကုကလန်နေပဲမဟာယူနိုက်တက်အသင်းရလာတယ်မြောင်းရှုပ်ပြီးထားတယ်အလိုက်တင်လေးပဲညာကြောင်ထပ်ပြီးထားပြီချက်ထိန်ထားတယ်ဒီမော်နယ်ပဲတွေးထားတယ်မြောင်း
ရာကြောင်လိုက်သည်မျောပိထားပြီရှာထားတယ်အေးရတယ်ဖြတ်ပို့လာပြီချိန်ဆညီတဲ့တွဲလုံးနေနဲ့မဟာယူနိုက်တက်တင်ကတော့ဒီနေ့ပွဲစဉ်အတွက်အခွင့်အကောင်းတွေတော့အစတည်းရှာဖွေနေကြတာဖြစ်ပါတယ်ညာကြားထထိုက်အောင်ရဲ့ပြပို့မှုတိကျခဲ့ပေမဲ့လည်းဒီဘက်ကစစ်ကအံ့မဦးခေါင်းဥသွားကြတာဖြစ်ပါတယ်ထိုက်တိုင်အောင်လေကျော်ပဲပြီးထားပြီထိုက်တိုင်အောင်နေရှင်နယ်လီနောက်ဆုံး၅ပွဲစတိုက်ရှုံးပွဲမရှိတော့တဲ့မဟာယူနိုက်တက်တင်ကတော့နောက်ဆုံးရှုံးခဲ့တာပြီးခဲ့တဲ့ပွဲစဉ်တစ်ဆယ်အဖြစ်ပါတယ်ရှယ်ယူနိုက်တက်တင်ကိုရှုံးပြီးနောက်ပိုင်း၅ပွဲစတိုက်ရှုံးပွဲမရှိဘဲနဲ့တက်တလုံးမြန်မာနေရှင်နယ်လီအသင်းတွေထဲမှာShell United အသင်းနဲ့အတူဖော်အကောင်းဆုံးသောအသင်းတွေဖြစ်လက်ရှိအမှတ်ပြတဲ့အဆင့်၄နေရာမှာတော့ရာမ22မှတ်နဲ့အရတီထားခဲ့တာဖြစ်ပါတယ်။အချိန်ထားထပ်ပို့ပြီးတော့လုပ်ပြထားတဲ့အသင်းဖြစ်နေခဲ့လို့လေမဟာ United အသင်းအတွက်ဒီရာဒီမှာတော့ပရိသတ်တွေကပို့ပြီးတော့စိတ်ဝင်စားနဲ့စောင့်ကြည့်နေကြတဲ့အခြေအနေတွေကရှိထားတာများ။ဒါတော့ပွဲစား7မိနစ်တွင်းမှာလည်းမဟာ United အသင်းကပဲဘောလုံးပိုက်ဆံမှုတော့ပို့ပြီးတော့ရှောက်ထားတာတွေ့ရတယ်များ။ကနေနေပဲအကာချုံခင်းစင်းနေပဲပြန်တွဲထားရမြောင်းချင်းနေရညာချောင်းကံပူလာပြီပြပုစင်မာရီကအများနေကြတာဖြစ်ပါတယ်အမိုးရေနာဘုတ်တင်ဘလုံးပြန်လာရမြောင်းညာချမ်းနေပဲခေါင်းထပ်ပိုင်းလေကျော်ပြီးထားတယ်စတိန်ထားပြီပေးကြနေပဲသဟိန်စုရှူဝဲတက်စပီးထားတယ်ဘလုံးလက်ခံရောက်ခဲ့တဲ့ထွန်းထွန်းသိန်းလူကျုံနေထားမှာတော့ရောက်သွားခဲ့တာဖြစ်ပါတယ်မာယူနိုက်တက်တင်မင်းဘောလုံးပိုင်ဆိုင်မှုရောက်ထားတယ်ညာတင်းအောင်တို့ဆက်နိုင်မာယူနိုက်တက်တင်မင်းဘောလုံးရောက်ထားတယ်ညာကျေနော်ဘုံတိမဲအမိုးရှူဝေတိုင်းကံပူလာတယ်ဒီတမောရေနော်ဘုံအတင်းအကန့်ခွင့်ရမှာဖြစ်ပါတယ်ကလပ်ဘွေးစင်းနေဝေးကွာနေတာအချိန်တစ်ခုရှိပြီဖြစ်လို့လဲနှစ်သိန်းသလောက်တော့ဒီနေ့ပွဲစဉ်စတင်ခြင်းမှာအမှားယွင်းကင်းခြင်းကိုပဲပူပြီးတော့ဦးစားပေးနေတာတွေ့ရတယ်မြားရေနော်ဘုံတိကတော့တချို့ချိန်မှာပူပြီးတော့မှတ်ပြီးသားရတ္တိမှုအရာအောက်ပိုင်းမှာရှောင်းနေခဲ့လို့လေပွဲစဉ်တစ်ပွဲကိုအမှားယွင်းခင်းရေးပူပြီးတော့ဦးစားပေးတဲ့အနေနဲ့လက်ရှိပွဲအစမိနစ်တွေကိုတော့ပြန်ဘက်ကိုအခွင့်အရေးမပေးအောင်ပဲပူပြီးတော့ကယူဆိုင်နေတာဖြစ်ပါတယ်ပွဲသားချိန်12မိနစ်တော့ရှောင်းလာခဲ့ပြီညာရှင်းတော့ဘုံသိမဲနောင်နောင်စုကုသမပြည့်ဖြူသူနော်ဆူဘောလုံးရတာရယ်မြောင်းရှူပဲမြေမောကံပူလာပြီရေနာဝန်သေးပဲပြေးထွက်သွားတယ်ဖကကိုသမအောင်ကူလက်ကလည်းဆက်ချစ်ကైအပြင်ဘက်ထိထွက်ပြီးတော့မှရှင်းထုတ်ထားခဲ့တာဖြစ်ပါတယ်ဘလေးဘောလေးမြန်မြောက်ပြေးထားပြီရေနာဝန်သေးပဲရောက်ထားရယ်မြောင်းစွမ်းထက်ပေးကြနေပဲတဟိန်ဆူမူဆွေအေးရယ်ဖြတ်ပို့လာပြီနေငယ်မြောင်းနေခဲ့တာဖြစ်ပါတယ်
တပြေပေါ်မဟာယူနိုက်တက်အတင်းအမြောက်အမေမြောက်နောက်နဲ့ပြန်ချိတ်ထားတာဖြစ်ပါတယ်ကုဒမပြဖြိုးသူနောင်နောက်ဆိုးဖောင်ဘောတတ်မှတ်ထားတယ်မြောင်းညနာဘုံတင်းရကဲမှာဖြစ်ပါတယ No, no, so she will like the Mavitari, your Jenny Way, Yautari, meow. Talk a more pipari. မိုးဆွေတောင်ပေါ်ကံပို့ရပြီကဲစကရှင်ရဲ့အတွက်တော့ကြိမ်ရနာပုံတင်ရပဲကြောက်ကံပေါ်ကံအမင်းမြောင်းဒီအတွင်းကနေပီထားတယ်ကောက်တိုက်ထားပြီထရထားတယ်မြောက်ကောက်တိုက်ထားတယ်ဒီအတွင်းပြိုင်ဘက်ရဲ့တိုက်စင်မှုတွေကိုဟန်တာဖို့ကြိုးစားနေတဲ့မာယူနိုက်တက်အသင်းရဲ့ကုသမဖြစ်တဲ့အောင်ကိုလက်ထိခိုက်မှုရှိတာဖြစ်ပါတယ်ဆိုဝိုင်းနောတောက်ကံဘောဖြတ်တင်ပေးမှုကိုဟန်တာဖို့ကြိုးစားရင်ကုသမအောင်ကိုလက်နည်းငယ်ထိခိုက်မှုရှိသွားတာမျောနော်ဘုံတင်ရပဲရထားတာဖြစ်ပါတယ်ခစီကနေပဲ MO နော်နော်စုံနဲ့တွဲထားတယ်မြောင်းကိုလည်းပဲပြီးထားတယ်မူဆွေလက်ပြပေါ်ရထားတယ်မြောင်းအဲ့တော့မြောက်ပြီးထားတယ်ချွန်းနေတဲ့မိုးဆွေရှုပ်ချိုးပြီးတော့ပြီးအဲ့ဒီအတွက်မှာပဲထက်ရထားတယ်မြလိုက်တင်နေခင်းပြီးတော့တယ်တောင်းကမောတက်မှတ်ပြီးထားတာဖြစ်ပါတယ်ဘယ်နာဘုံတင်ကံမယ်မြောက်ကျွန်တော်တိန်နာဘုံတင်ရပဲလက်ပြပေါ်ရထားဖြစ်ပါတယ်ပွဲကစားချိန်စာပိုင်း7မိနစ်လောက်မှာမဟာယူနိုက်တက်အသင်းဘလုံးပိုက်ဆိုင်မှုအသာစီးရောက်ပြီးတော့ပွဲကိုထိန်းချုပ်ထားရဆိုမယ်လဲနောက်ပိုင်းမိနစ်တွေမှာတော့ရနာဘုံတင်ရဲ့တုံ့ပြန်မှုတွေကိုပြန်ပြီးတော့မြင်တွေ့ထားရတာမျောThank you.
နာဝုံတင်ရမေးရထားဖြစ်ပါတယ် MO ဒီမောနောင်ဆုံးနဲ့ပြီးထားတယ်မြောင်းမိုးဆွေဒီကပီးထားတယ်တဟိန်ဆိုးကုလမဘဲမာယူနိုက်တက်အသင်းပြန်ရလာဖြစ်ပါတယ်နေမြမဲညင်းညာဆိုးပြန်ပြီးတော့ဖြတ်တောက်ထားတယ်မြောင်းမိုးဆွေညာချက်နေပဲချစ်အေးကလေးကြော်ရဲဝင်းလာတဲ့ချစ်အေးပဲရထားတယ်မြောင်းတယောက်ကြုံထားပြီပြတမောတတ်မှတ်ပြီးထားတာဖြစ်ပါတယ်ဒီရဇနောင်းမရနာဘုံအသင်းခွေးကောင်းတည့်ရဲ့ပိုင်ဆိုင်ခဲ့တာမျောချစ်အေးရဲ့အတိုးလှုပ်တည်ရနေစင့်ဤအတွင်ဝင်ရောက်ဖို့ကြိုးစားခဲ့ရမှာတော့မယူနိုက်တက်အသင်းခန်းစစ်ကစားသမားတန့်စင်ဝင်ဟန်တောင်းမုံချန်ခဲ့တာဖြစ်ပါတယ်ဤရဇနောင်းမရနာဘုံအသင်းဖရီကစ်ကန်ခွင့်ရထားတယ်မျောဖိကကမဲနေထားမှာတော့တဟိန်ဆုနဲ့နော်ဆိုးတို့နေရာယူထားလည်းဖြစ်ပါတယ်နော်ဆိုးကဲနော်ဘီကန်ချက်ကြော်လေးမြားနေတာမြောင ပြေးတဲ့မိနစ်20ရောက်လာခဲ့ပြီမြားနှစ်တင်းလုံးခွေကောင်းလေးရဖို့ကြိုးစားနေခဲ့ပေမဲ့လက်တလို့တော့ဘယ်တင်ရမှအကြီးကြီးမားမားခွေမရသေးဘူးမြားခမယူနိုက်တက်တင်ရပဲကုလင်မရောက်ထားတာဖြစ်ပါတယ်အွန်လိုင်းဝင်အာကာကျော်ပဲဘယ်ကြောင့်ထည့်ပြီးထားပြီဘလုံးရတာရိုက်မှာကုလင်လေးပဲလှည့်တော့ကြိုးစားတယ်ကုလုံးဘောပဲဖြစ်ပါတယ်နော်နော်ဆူရှူပဲမှပြီးထားတယ်ပြန်ပြပြီးတော့မှာယူနိုက်တက်တင်ရမယ်ရလာရှူပြီးထားပြီပက်ထရစ်အေးရလည်းဝင်လာတယ်နီကပေးထားပြီဆိုပန်ချီနီအတွက်ကုလိုက်တန်ရောဖြစ်တံပေါ်သတ်မှတ်ထားတယ်မြောင်းနော်နော်ဆူဂျေမင်ကစားသမားပက်ထရစ်ကိုနောက်ကောင်နေတိတက်တာဆွဲပြီးတော့မှဖြစ်တံကျူးလွန်ခဲ့တဲ့ပုံစံကြောင့်ကုလိုက်တန်ရောဖြစ်တံပေါ်သတ်မှတ်ခဲ့ရပြင်ရေနော်မတင်ရဲ့ခန်းစစ်ကနော်နော်ဆူပါဘွာကက်ပြခဲ့တာဖြစ်ပါတယ်သူရဲ့အမှားတစ်ဆင့်ဘောလုံးပြန်ပြတ်သွားတဲ့အနေထားမှာတော့မြင်တွေ့ရတဲ့အချိန်မှာနောက်ကနေဆွဲခဲ့တာဖြစ်ပါတယ်ယူနိုက်တက်တင်တော့အခွင့်အကောင်းဖြစ် free kick ကန်ဝင်ရတာဖြစ်ပါတယ်online win thank you ကြံကြဒါမဲ့ခန့်စကားပဲတောက်စီခဲ့တာဖြစ်ပါတယ်ကျေနော်မတင်ရလေးပြပေါ်ပြန်ပြီးရသွားတယ်ညောင်
ကျတဲ့မော်ရေနာဘုံတင်ရပဲခံခွင့်ရတာရမြဒီနေ့တင်ရဒီရသည်ဖြတ်တန်းမှုတွေကိုပြန်ကြည့်မယ်ဆိုရင်တော့နှစ်တင်းသလုံးရဲ့ရာသီအစတာထွက်တွေမှာအခြေအနေတွေစိုးထားရတာဖြစ်ပါတယ်မှာယူနိုက်တက်တင်ရလည်းရာသီအစပွဲစဉ်တစ်ကနေအစလို့သူရဲ့စိုးရွားတဲ့အခြေအနေကိုရင်ဆိုင်ခဲ့ရပေမဲ့နောက်ပိုင်းပွဲစဉ်တွေမှာတော့ခြေစွမ်းပိုင်းပြန်လည်ကောင်းမွန်လာမှုနဲ့တူလက်ရှိအဆင့်၄နေရာထိမှာယူနိုက်တက်တင်ရတော့ရောက်ရှိနေတာဖြစ်ပါတယ်ပေကျန်နေပဲရောက်ဖို့ချိုးသားပြီအောင်ကူလက်ဒရိုလီအနေနဲ့များတဲ့အခြေအနေအားတစ်ဆင့်အေရီယာအပြင်ဘက်တီထွက်ပြီးတော့မှတောက်စီခဲ့ရတာဖြစ်ပါတယ်ဆိုမဲ့ဘလုံးရောက်ဖို့ချိုးသားနေတဲ့ထွန်းထွန်းသိန်းနဲ့ကုသမာအောင်ကူလက်တို့ထိခိုက်မိခဲ့ရတာဖြစ်ပါတယ်ကျေနော်ဝင်းမေးဘလုံးရတာရယ်မြောင်းငင်းချန်စုလေပြဘောလေးမြန်မြောက်ပြီးထားရယ်လည်းပေါ်မြောက်ပေးထားပြီမဟာဂျီနဲ့တင်ရပဲပြန်ပြီးတော့အရှင်းထားတယ်မြောင်းနောက်တစ်ချိန်ထပ်ပေးထားတယ်အေရစကောင်နေပဲဘောလုံးရှာလာပြီ we are can are ကုသမအောင်ကူလက်နေရာယူမှန်မှန်နဲ့ကာဝင်နိုင်ရတာဖြစ်ပါတယ်တန်ရကစားသမားရှိနေကလေးကိုကုလိုက်တယ်တော့ပွင့်သွားခြင်းတွေကိုခိတရနာထားတယ်မြောင်းမဟာယူနိုက်တက်တင်ရွေးချစ်တယ်မဟုတ်ဖြစ်ပါရင်မဟာယူနိုက်တက်တင်ရွေးရထားရမြောင်းဒိုဆနိုင်ရှူပဲမျောပေးထားပြီးဘယ်ချက်နေပဲတိုက်ဆင်လာတာဖြစ်ပါတယ်ကိုရှူပဲမော့ပေးထားတယ်ကောက်တိုက်ထားပြီးခန်စစ်ကောက်ကာဝင်နိုင်ခဲ့တာမျောအီယဆနာနေပဲကဲနာတယ်ခန်စစ်ကောက်မော့တင်သိင်းရဲ့အဆုံးသက်ဖြစ်ပါတယ်ဆိုပိုင်းတော့မဟာယူနိုက်တက်အသင်းခွေကောင်တည့်ရကိုပိုင်ဆိုင်ခဲ့တာမျောဘက်ထရီကောင်တိုက်အဆုံးသတ်ခဲ့ရမှာတော့ကုမောပြည်ဖြိုးသူကာဝင်နိုင်ခဲ့တာဖြစ်ပါတယ်ဒီချိန်မှာတော့ water break ဖြစ်သတ်မှတ်ပေးထားတယ်မျော
ကလင်တိုင်းတော့ပွဲကိုပြန်ဆထားတာဖြစ်ပါတယ်တဟိဆိုညာဂျန်နီပဲမော်ပြီးတော့ပြီးရထွေးမှာပဲခေါက်တိုက်ထားတယ်ပိတ်ထားပြီကုမောပြဖြိုးစုဒီချိန်မှာလဲဝင်နိုင်ခဲ့ပြန်တာမျောကိုရနိုင်တော့တဲ့အခွင့်အရေးမျိုးတွေမာယူနိုက်တက်အသင်းဖိုင်ဆိုင်နေရဖြစ်ပါတယ်ရနာဘုံတင်ရပဲပြန်ပြီးတော့တိုက်ဆစ်ဆင်လာတယ်မျောညာဂျန်နီပဲစွန့်ထက်ရစနာမှာပဲလိုက်တင်နေခင်းပြီးတော့ပြီပြုံးမှုလွဲချော်ခဲ့ပြီးတော့မဟာယူနိုက်တက်အသင်းဘောလုံးပိုက်ဆိုင်မှုပြန်ရတော့ဖြစ်ပါတယ်မြုံမင်းဖြိုးပွဲစားခြင်းအားလည်းမိနစ်30ဝန်းကျင်ရောက်လာခဲ့ပြီမျောဒင်းစလုံးဦးဆောင်ကိုရဖို့ကြိုးစားနေမိလဲနီးဆက်တဲ့အခွင့်အရေးကိုတော့မဟာယူနိုက်တက်အသင်းကပဲပိုင်ဆိုင်ထားတာဖြစ်ပါတယ်ဆော်ပိုင်းတော့ကိုရနိုင်လောက်တဲ့အခွင့်အရေးမျိုးနှစ်ချိန်လောက်ထိကိုမဟာယူနိုက်တက်အသင်းပိုင်ဆိုင်ထားတာအမြောကုမပြဖြိုးသူရဲ့ကာဝေးမှုကြောင့်တော့လက်ရှိချိန်ထိတော့ဂုံရှိသည်ရလက်ပဲထွက်ပေါ်နေသေးတာဖြစ်ပါတယ်ကျော်စောမင်းပြူမှာပြီးတော့ရနာပုံတင်ရပဲပြန်ရလာတယ်မျောကောင်းထပ်ပိုင်နောက်နေပဲပြန်တွေးထားတာဖြစ်ပါတယ်နောက်နောက်ဆိုလက်ပြပေါ်ရင်နာပုံသိမ်းမြောက်အောင်မင်းမြောက်ဒီပွဲစဉ်ထက်နိုင်ဝဲဆော်ပြီးတော့ချားဖတ်မှာရှင်မင်ကစားနေတဲ့မြောက်ရင်နဲ့ AR United အသင်းတို့ရဲ့ပွဲမှာတော့ AR United အသင်းကတကူကုန်းရှိဆိုတဲ့ရလနဲ့ဥဆောင်ထားရလို့လည်းသိရတယ်မြောင်ချေနော်နော်ဆူကုဒမပြဖြိုးသူထီကိုပြန်ပေးထားတာမြောင်ခက်စကနေဝဲ MOU ပေကြောင်ကံပူရော်ရေပြုမှုများနေကြတာမျောမာယူနိုက်တက်သင်းလက်ပြပေါ်မြောက်မှာဖြစ်ပါတယ်ထထိုင်အောင်ရှူမြောက်ပြီးတော့ပြီပြန်တော့တတ်မှတ်ပြီးထားရေမျောနဘုံသင်းကံမှာဖြစ်ပါတယ်ရှိဝဲကံပူရော်ရေပေကျန်နေပဲထွန်းထွန်းသိရထားရင်မျောလိုက်သိလေးမော်ပြီးတော့ပြီချေအေးပြန်စေထားတာဖြစ်ပါတယ်ရနာဘုံသိရပဲနော်လိုက်တက်လာခဲ့တဲ့ကောင်းချက်ပိုင်းကွလင်းနဲ့ချိတ်ထားရင်မျောအောင်မျိုးခန့်ပျောက်လှည့်ထွက်ထားတဲ့ကွလင်းရနေပဲရှုပ်ပြီးတော့ပြီမာယူနိုက်တက်အသင်းချားဖြတ်ဟန်တားနိုင်ခဲ့တာဖြစ်ပါတယ်ပေးကြနေပြီကလနဲ့ပြန်တွေးထားရမြောကျော်စောမင်းအွန်လိုင်းဝင်းပက်ထရစ်မာယူနိုက်တက်အသင်းဖြစ်တံမောကံမှာဖြစ်ပါရင
ထားတယ်အောင်ရှူပဲမော့ပြီးတော့ပြီမယူနိုက်တက်တင်းရပဲထည့်ရထားတယ်မြောင်းကိုရှူပဲကန်ပူတော့တယ်ကိုမဖြစ်ဖြစ်သူအမိရဖိုင်ခဲ့တာဖြစ်ပါတယ် ပြင်းနေ ပွဲသားချင်း မိနစ် 30 ကျော်လာခဲ့ပြီဖြစ်ပါတယ်။လေကျင်မှာတော့မဟာယူနိုက်တက်တင်းကကိုရာဘူးအတွက်အခွင့်အရေးကောင်းတချို့ပြီးခဲ့တဲ့မိနစ်တွေတုန်းကဘူမူပိုင်ဆိုင်ထားခဲ့တာဖြစ်ပြီးတော့မှရန်တော်ဘုံတင်းရဲ့ခန်းစင်းတဲ့ကိုသမားပြစ်ဖြိုးသူတို့ရဲ့လက်ဆွမ်းကောင်းတွေကိုတော့ပို့ပြီးတွေ့ထားခဲ့တာဖြစ်ပါတယ်။အခုညာကျန်တိုင်းပဲရန်တော်ဘုံတင်းဘောလုံးရလာတယ်မြောက်ချီအလင်းမြန်ပဲဆွဲလာတယ်ညာကျန်တိုင
ခုကွင်းလန်းလေးပဲတရားကိုကြော်လာတယ်ပြည်တော်သတ်မှတ်ထားရတာဖြစ်ပါတယ်အောင်လိုက်ဝင်ကင်းစကားလေးပဲတန်းစင်ဝင်တန်းစင်ဝင်ရှူပေးထားတယ်လူပေးမှပြီးတော့မှရေနာဘုံသိမ်းပြန်သွားတယ်မြားထွန်းထွန်းသိမ်းဘောလုံးဆောင်းဆိုင်ပြီးတော့ပေးနေရတဲ့အတွက်ပြန်ပြပြီးတော့မှအခုမဟာယူနိုက်တက်သိမ်းရပဲဘောလုံးပြန်လာရတာဖြစ်ပါတယ်ဘက်ထရီအသင်းပေါ်နဲ့တွဲပြီးတော့ရှူပေးထားတယ်အေရာစကားမှာပဲဘောလုံးရတာပြီးချက်ထိန်ထားတယ်မျိုးမင်းဖြိုအဓိကပြန်မေးထားပြီးအေရာရဲမှာပဲရှာတော့တယ်မြားမဟာယူနိုက်တက်သိမ်းရပဲနောက်ကိုပြန်တွဲထားပြီးထက်ထိုက်အောင်ညာချမ်းနေပဲဘောလုံးရှာလာတယ်ရှူပီဝတ်ကဘလုံးဆွဲထုတ်အောင်မှာတော့အတိအသာပဲများသွားကြတာဖြစ်ပါတယ်ညင်ကျန်စုကောင်းထပ်ပိုင်းရှို့မှပြီးထားတယ်ရေနော်မသိမဲလေဘူးကျိုးသားမှာတော့တစ်ဖက်ကကုသမအောင်ကိုလက်စီရောက်သွားတယ်ညာတန်းစင်ဝင်အွန်လိုင်းဝင်ကလင်းမပြန်ပြပြီးတော့မှရေနော်ဘူးသိင်းပြန်ရလာတယ်ဒါပေမဲ့အမှားအဆင့်ပဲအချင်းကြီးကအေးရစမှာရှာလာပြီးကန်တော့တယ်ဒါပေမဲ့အမှားအခွင့်အရေးယူဖို့အတွက်ကျိုးသားခဲ့မယ်လေဒီချိန်တိုက်စပန်အစွမ်းထက်အဆုံးသက်ကိုယ်ပေါင်းနဲ့တော်တော်များများလွဲချော်သွားကြရတာဖြစ်ပါတယ်မဟာယူနိုက်တက်တင်ရပဲညာချောင်းတိုင်းမှောက်ပြီးဒါပြီးထိုက်အောင်ဒီလိုချိုးသောပန်းသားကစားနေရဆိုပေမဲ့ကလပ်သင်းပွဲစဉ်နေနဲ့နိုင်ငံဝေးကွာထားခဲ့ရတဲ့အခြေအနေကြောင့်အတင်းတလုံးပုံစံကောင်းပြဖို့ကတော့ဂျုံးကန်နေရစေဖြစ်ပါတယ်ဒီလိုတွေးဆမှုတွေပြန်ကြည့်မယ်ဆိုရင်တော့ရေနာမုံသိန်းကမဟာယူနိုက်တက်အသင်းကိုနိုင်ခဲ့တာတစ်ကြိမ်သာရှိထားတာဖြစ်ပါတယ်။အဲဒီတစ်ကြိမ်ကတော့ဒီနှစ်သိန်းရဲ့ပထမဆုံးသောတွေးဆမှုအဖြစ်2018ခုနှစ်ကဖြစ်ပြီးတော့မှရေနာမုံသိန်းက 3-0 ဆိုတဲ့ရလဒ်နဲ့နိုင်ခဲ့တာဖြစ်ပါတယ်။အဲဒီပွဲစဉ်နိုင်ပြီးနောက်ပိုင်းဒီနေ့ပွဲစဉ်မတိုင်ခင်အထိနောက်ဆုံးပွဲစဉ်အထိရေနာမုံသိန်းကတော့မဟာယူနိုက်တက်အသင်းကိုနိုင်ပွဲရဖို့အတွက်လက်ရှိချိန်အထိရုန်းကန်နေရဆဲဖြစ်ပါတယ်။စုစုပေါင်း10ပွဲအထိကစား
ထခဲ့ပြီးနောက်ဆုံး၈ပွဲစတိုက်ရေနာဘုံတင်ကတော့မဟာယူနိုက်တက်တင်ကိုနိုင်ပွဲရဖို့အတွက်ရုန်းကန်ထားဆဲဖြစ်ပါတယ်။ online win ဘယ်ကြောင့်မှာပြီးထားတယ်။များတယ်များရှူတိုင်းမာဝီတော်ပြီရှင်တော်ဘုရင်မေဘလုံးရှာတာရေမြားချေအေရှူတိုင်းကံပူတော်ရေထွန်းထွန်းသိပြေးထွက်သွားပြီရှင်မလေးကုသမအောင်ကုလက်အေရီယာစနာလောက်ထိထွက်ပြီးတော့မှဖမ်းယူထားတာဖြစ်ပါတယ်တန်စင်ဝင်ထိုက်ထိုက်အောင်မာယူနိုက်တက်တင်မဲဘောလုံးရတာရယ်မြားချင်းကြီးရောမှရှို့မြင်မောကန်ဖို့လာပြီညာကျန်နေပဲလိုက်ဆဲဖို့ကြိုးစားနေစေဖြစ်ပါတယ်မာယူနိုက်တက်တင်မဲဘောလုံးရတာရယ်မြားနောက်ချင်းထမပီးတော့ပြီကျန်ရှန်ထွက်လာသေးတာဖြစ်ပါတယ်ကျမတို့ရေနာဘောတင်ဘလုံးပြန်လာတယ်မြောက်ကုလေတိုင်းပဲဘောနဲ့နဲ့ယူပြီးတော့မှအောင်မျိုးခန့်ချင်းနေကြည့်ပြီးတော့ရှေ့ကိုထည့်ပေးတာပြီချေအေးရောက်လျှောက်ပေးလိုက်စေတော့တာဖြစ်ပါတယ်ရေနာဘောတင်ဘလုံးပြန်ထားတယ်မြောက်အောင်မျိုးခန့်ကုလေမဝေးညင်ချန်စူနီကပဲတွေးထားတယ်မြောက်ညာကျနိုင်မယ်မဟာယူနိုက်တက်တင်ရှာလာတာဖြစ်ပါရဲ့ရှုပဲနီကပီးတာပြီးဖြည့်ထွက်သွားတယ်အေရာလေးမောင်ရင်ဖတ်တင်ခန်းစစ်ကလည်းပုံစံကောင်းပြပြီးတော့မှအံ့မော်ဦးကြည်တမောသတ်မှတ်ထားရညာပွဲစားချိန်ကလည်းမိနစ်40ကျော်လာခဲ့ပြီဖြစ်ပါတယ်။လက်ချင်းထိဂုံးရှိသေးရလည်းပဲထွက်ပေါ်နေတာမျောင်း။နောက်ဘုံတင်ရပဲချစ်အေး။ညဉ့်ညဆိုးရှုပြပူရမှာတော့မဟာယူနိုက်တက်အသင်းအပဲဘလုံးပိုက်ဆိုင်မှုပြန်ရတော့ဖြစ်ပါတယ်။ကုသမအောင်ကိုလက်ရထားတယ်မြောင်းတူစနိုင်ဒီပေးမှာပြီးတော့ရနာဘုံအသင်းပြန်ရထားတယ်မြောင်းရှူပဲပြီးတော့ခက်စစ်မော်ထမေတုံ့ပြန်ထားတာဖြစ်ပါတယ်ရနဘုံတင်ပြစ်တမောကံအမိန်မြောင မျိုးခံဝေးရနေပဲကဲနော်ရီတည်တာပဲများနေရဲ့မျောင်း
ော် United တင်ရပဲရှူပြီးတော့တယ် MO ရှားဖြတ်ပြီးတော့ဟန်တာထားတယ်အမြောက်ချစ်အေးခုလည်းမပဲမာ United တင်ပြန်ထားတာဖြစ်ပါတယ်ဘက်ထရီတောက်လျှောက်ပဲဆွဲလာတယ်အမြောက်ရှူပဲပြေဖို့ကြိုးစားခဲ့ရမှာတော့တဟင်းဆိုးရောက်ခဲ့တာဖြစ်ပါတယ်ရနာဘုံတင်ရပဲတဟင်းဆိုးရှူပြီးတော့ပြီမိုးဆွေဒီစလုံးကတော့ခွင်းလည်းပိုင်းမှာပဲအပြက်များနေတာအမြောင်အွန်လိုင်းဝင်ကောင်းချပိုင်ခွင်းလည်းနေပဲမိုးဆွေဟာယူနိုက်တက်အသင်းပြန်ထားတာဖြစ်ပါတယ်တမန်ပွဲကစားချိန်ပရမပိုင်း45မိနစ်ပြည့်ပြီဖြစ်လို့အချိန်ပိုတော့2မိနစ်သတ်မှတ်ပေးထားရမြောင်ထိုင်ထိုင်အောင်လည်းပြောမြောက်ပေးထားရအနာဘုံတင်းတပြေပေါ်မြောက်ခွင့်ပြန်ရသွားတယ်မြောင်ချေဘယ်မှုမလုပ်ခဲ့တာဖြစ်ပါတယ်မန်ယူနိုက်တက်တင်းရပဲဘယ်ချမ်းတိုင်းရလာတယ်မြောင်ညွန်မင်းဖြိုးကလေးအနေနဲ့ online win ချင်းနေကြည်နေတာအမြောင်းရှူပဲပြီးတော့ရစနာနေပဲကန်တော့ပြီခွင်ရော့မရသေးတာအမြောင်းမန်ယူနိုက်တက်အသင်းရပဲကလေးမထက်ရထားဖြစ်ပါတယ်ရစနာနေပဲကန်တော့တယ်ကျော်စောမင်းရဲ့အဆုံးသက်ပဲဖြစ်ပါတယ်ကိုဘော်တော့လွှဲနေသေးတာအမြောင်းအောက်ဇဝန်ရှင်ပိတ်သားများများလက်ရှိမန်နရှင်နယ်လီပွဲစဉ်စကနစ်ဖြစ်ရန်ကုန်မြို့တူနာကွင်းတွင်းမှာရှင်မဲကစားနေတဲ့ရန်နာဘုံတင်းနဲ့မဟာယူနိုက်တက်အသင်းတို့ရဲ့ပရမပိုင်း55မိနစ်ကတော့ဒီမှာပဲပြီးဆုံးခဲ့ပြီဖြစ်ပါတယ်ပရမပိုင်းမှာတော့ဂုံရှိတီရလတ်တာထပ်ပေါ်နေပါကြောင်းတင်ဆက်ကြော်ရဲ့အစီအစဉ်တင်ဆက်နေမှုဒီမှာပဲခေတ္တရန်နာကွင်းပြုပါမြောလေဒီမှာလောက်ပဲလေဖြစ်ပြည့်တယ်အားလုံးကပါရဲ့ပုံပုံလို့
Premier League returns, and there's no love to lose. Derby day. Two cities divided by team colours. Red, blue, united in rivalry. Let's do this. Liverpool, Everton, Chelsea, Arsenal. We are Premier League. A new generation of ninjas is up for the challenge of their lives. They're here. For the first time, the stars of Ninja Junior are graduating to the big show. I'm just ready to show them what I got. Incredible skills. Come on! Impossible feats. American Ninja Warrior this year is gonna be... Wild. American Ninja Warrior. New season, Mondays to Fridays at 7:55. Only on AXN. ကျွန်တော်ကောင်းတဲ့ကိုလည်းမထူးဘူးနော်ထီပါဘူးဘာဖြစ်တော့သိလဲကဲရပါဖြစ်စော်ရည်ကောင်းကြီးချိုးလိုက်တာသူ့နာမည်ဟိုတော့မှလေဘသူ့ဟိုမှမပြောရဘူးဆိုပြီးမှားထားတာတဲ့နော်အဲ့ဒါကြောင့်ဖြူကပိုပြီးစိတ်ဝင်စားသွားတာပေါ့လို့သူကဘသူလဲဘယ်ကလဲဘာလဲလှုပ်ဝက်ထားလဲ ကျွန်မဦးရဲ့မဟင်ကိုစားတဲ့ကောင်နေရဲ့ GM နေနဲ့ပဲတိထားပါ ပြည်သူများနဲ့ဘောလုံးဝါဒနာရှင်မိတ်ဆွေများအားလုံးပဲမင်္ဂလာပါဗျာနိုင်ငံတကာပွဲစဉ်များရှင်ပြိုင်ပြီးမှာတော့အင်္ဂလန်ပရီးမီးယားလိဂ်ပွဲစဉ်တွေပြန်လည်ပြီးတော့စတင်ရှင်ပြိုင်ကစားတော့မှာလည်းဖြစ်ပါတယ်အဲ့လိုပွဲစဉ်တွေအများကြီးရှိတဲ့ထဲကမှာဘောလုံးဝါဒနာရှင်မိတ်ဆွေများအတွက်စိတ်ဝင်စားစရာကောင်းတဲ့မာစီးဆိုက်ဒါဘီပွဲစဉ်တစ်ခုဖြစ်တဲ့လီဗာပူတင်နဲ့အေဗာတန်တင
ဘောလုံးဝါလာရှင်မိတ်ဆွေများခင်ဗျာလီဗာပူအသင်းနဲ့အေဗာတန်အသင်းတို့ဟာနောက်ဆုံးအကြိမ်ထိပ်တိုက်တွေ့ဆုံမှု62ကြိမ်မှာတော့လီဗာပူအသင်းက28ကြိမ်နိုင်ထားကအေဗာတန်အသင်းကလည်း
10ချိန်အထိနိုင်ထားပြီးတော့25ချိန်တည်ကြထားပါတယ်အဲ့လိုတွဲဆုံမှုမှတ်တမ်းတွေအရမှာတော့လီဗာပူးအသင်းဟာအိမ်ငွန်းမှာတော့ဒါအေဗာတန်အသင်းပေါ်မှာ16ချိန်အထိနိုင်ထားပြီးတော့အေဗာတန်အသင်းကလည်းအဝေးကွန်းမှာလီဗာပူးအသင်းကို3ချိန်အထိနိုင်ထားပါတယ်နောက်ဆုံးရှင်ပိုင်ကစားခဲ့တဲ့အင်္ဂလန်ပရီးမီးယားလိဂ်ပွဲစဉ်မှာတော့လီဗာပူးအသင်းဟာဘရိုက်တန်အသင်းနဲ့တည်ကြခဲ့ပဲဆိုပေမဲ့လည်းအေဗာတန်အသင်းကတော့အင်္ဂလန်ပရီးမီးယားလိဂ်နောက်ဆုံးပွဲစဉ်မှာအနိုင်ရထားပါတယ်အင်္ဂလန်ပရီးမီးယားလိဂ်အမှတ်ပေးစရာရဲ့ထိပ်ပိုင်းနေရာမှာရှိနေတဲ့တော်တင်ဟော့စပါအာဆင်နယ်မန်စီအစရှိတဲ့အသင်းတွေကိုလီဗာပူးအသင်းကလိုက်လံပြီးတော့ဖီအားပေးနိုင်ဖို့အတွက်ဆိုရင်တော့ဒီနေ့ပွဲစဉ်မှာခါသီးရဲ့မြို့ကန်ပြိုင်ဘက်အေဗာတန်အသင်းပေါ်မှာအနိုင်ရဖို့လိုအပ်လို့လာခဲ့ပါတယ်အေဗာတန်အသင်းအနေနဲ့ကလည်းအခုဆိုရင်အင်္ဂလန်ပရီးမီးယားလိဂ်မှာနိုင်ပွဲတွေကိုပြန်လည်ရရှိလာပြီဆိုပေမဲ့လည်းခြေစွမ်းပိုင်းကတော့တည်ငြိမ်မှုအားနည်းနေစေပဲဖြစ်ပါတယ်ဒီအချက်လက်တွေကိုအေဗာတန်အသင်းကအကောင်းဆုံးပြင်ဆင်ပြီးတော့လီဗာပူးအသင်းပေါ်မှာနိုင်ရသွားခဲ့မယ်ဆိုရင်တော့ချိုးမြိန်တဲ့ရလဒ်တခုဖြစ်လာမှာလည်းဖြစ်ပါတယ်ဒီတဲ့ထိတိုက်တွေ့ဆုံမှုရှိတဲ့ပွဲစဉ်တိုင်းမှာလည်းတကယ်ကိုပဲပြိုင်ဆိုင်မှုအားကောင်းပြီးတော့ပုံမှုပြင်းထန်တဲ့ရလတ်တွေနဲ့အတူပိတ်သက်များကိုဆွဲဆောင်လေးရှိတဲ့မာဆေးဆိုင်ဒါဘီပွဲစဉ်လည်းဖြစ်ပါတယ်။ဒါဆိုရင်အခုရှင်ပြိုင်ကစားသွားမဲ့ပွဲစဉ်မှာလည်းဘေးသင်းကအနိုင်ရရှိပြီးတော့ရလတ်ကောင်တစ်ခုကိုပြိုင်ဆိုင်နိုင်မလဲဆိုတာကိုအားလုံးနဲ့တူတူစောင့်ကြည့်ပြီးတော့အားပေးကြပါလေဗျာ။ဘောလုံးဝါနာရှင်မိတ်ဆွေများအတွက်ဒီတစ်ပတ်ဒီစီဇန်ကနေမိတ်ဆက်ပေးခဲ့တဲ့လီဗာပူးအသင်းနဲ့အေဗာတန်အသင်းတို့ရှင်ပိုင်ကစားသွားမဲ့မိနစ်90ကိုအားလုံးနဲ့တူတူစောင့်ကြည့်ပြီးတော့အားပေးကြပါလေဗျာ။ပွဲကောင်းနေညော်နေလားကြည့်ဖို့ရာပြင်ဆင်ထားဒီနေ့မှာပွဲရှိတယ်။ဒီနေ့မှာပွဲကောင်းနေဒီနေ့မှာပွဲရှိတယ်ဒီနေ့မှာပွဲကောင်းနေA new era of martial arts has arrived from Thailand's most iconic stadium. The home of the world's greatest strikers. This crowd is going nuts right now. One Championship presents One Friday Fight. This week, Pong Siri versus Cameron Nabati. Live from the historic Lumpini Boxing Stadium.
မာနရှင်နယ်လီပြိုင်ပွဲပွဲစဉ်16အဖြစ်ကစားနေခဲ့တဲ့ရေနာဘုံသင်းနဲ့မဟာယူနိုက်တက်သင်းတို့ရဲ့ဒုတိယပိုင်းပွဲစားချိန်ကမကြာမီချိန်တွင်ပြန်လည်စတင်တော့မှာဖြစ်ပါတယ်။ပြီးခဲ့ပထမပိုင်း45မိနစ်တွင်မှာတော့နှစ်သင်းသလုံးမြန်ခင်းစဲနေတဲ့အနေငယ်ကာလာတစ်ခုထိဝေးနေတဲ့ပုံစံတွေကြောင့်ပုံစံကောင်းပြဖို့ရုန်းကန်နေရသလိုပထမပိုင်းတွင်မှာလည်းရေနာဘုံသင်းရဲ့ကုသမာပြဖြိုးသူနဲ့ခန်းစဉ်ကစားသမားတို့ပုံစံကောင်းပြနိုင်မှုကြောင့်သွင်းကိုယ်တွေမတွေ့ခဲ့ရလို့ပဲဆိုအောင်မယ်များမှာယူနိုက်တက်တင်ရတော့ပထမပိုင်းပွဲစားချိန်တွင်မှာပို့ပြီးတော့အလွမ်းမိုးမှုရှိထားတဲ့အသင်းဖြစ်သလိုခူရနိုင်ချေများတဲ့ခူပေါက်ချင်းချောက်မှုတွေလည်းတစ်ချိန်ချက်မနည်းရခဲ့တာဖြစ်ပြီးတော့မှရေနာဘုံသင်းရဲ့ခန်းစပိုင်းကောင်းမှုတွေကြောင့်တော့ပထမပိုင်းမှာတော့သွင်းကိုယ်တွေမတွေ့ခဲ့ရတာဖြစ်ပါတယ်။လက်ရှိဒုတိယပိုင်းရောက်မှာတော့ရေနာဘုံသင်းကလူစားပြောင်းလဲတရက်နဲ့ပွဲကိုပြန်လည်ပြီးတော့မှအပြောင်းလဲပြုလုပ်ထားခဲ့တာဖြစ်ပါတယ်။ကုလင်သားသမားအောင်မြူခန့်အနေမှာတော့တိုင်းဖွဲ့အောင်ဝင်ရောက်ကစားရညပထမပိုင်းမှာတည်ပြီးတော့အလုံးမဖြစ်တဲ့ရန်တော်မူသင်းလက်ရှိဒုတိယပိုင်းမှာတိုင်းဖွဲ့အောင်ဝင်လာမှုနဲ့အတူအသင်းရဲ့ကစားကဘယ်လောက်ထိတက်လာမလဲဆိုတာစောင့်ကြည့်ရမှာဖြစ်ပါတယ်။ဥစဉ်တော့ဒုတိယပိုင်းပွဲစားချိန်ကပြန်စနေခဲ့ပြီညစွမ်းထက丹佩哦秀伟踢逼到咧逼到到逼春中丹佩龙下拉咧不定的古都嘛昂古勒一阵嘛咧一阵米打死给他吃饱咧မဟာယူနိုက်တက်တင်မဲဘောလုံးရထားတယ်ညာကလင်မဝေးဒူစနိုင်တန်စင်ဝင်နောက်နေပဲပြန်တွေ့ထားတာဖြစ်ပါတယ်။မဟာယူနိုက်တက်တင်ကတော့ပထမပိုင်းပွဲစားချိန်မှာတည်းကဘလုံးပိုက်ဆက်မှုပူပြီးတော့အသာစီးရောင်းကစားလေးရှိတဲ့အသင်းဖြစ်နေတာကြောင့်လေလက်ရှိဒုတိယပိုင်းပွဲစားချိန်ဒီမှာလေဘလုံးပိုက်ဆက်မှုအတွက်ပူပြီးတော့ဦးတည်ရင်ပြန်မတင်အမှားတွေကိုအခွင့်အရေးယူဖို့အတွက်ဆက်လက်ပြီးတော့အကျိုးဆောင်မှာဖြစ်ပါတယ်။တန်စင်ဝင်အွန်လိုင်းဝင်တန်စင်ဝင်းညာကြောက်တိုင်းမော်ပြီးထားတယ်ရေနာဘုံသင်းပြန်ရသွားတယ်ညာတဲဟိဆူနောင်နောင်ဆူဒီတော့မတ်မတ်ထားတော့ဖြစ်ပါတယ်လည်းနေပဲအကာချောတန်စင်ဝင်းရှုမှောက်ပြီးထားတယ်မဟာယူနိုက်တက်တင်ရပဲလက်ဖြစ်ပေါ်မြောက်ခွင့်ရတယ်ညာထိုက်ထိုက်哦ကလင်မဝေးအကာချောရှူဝင်းမြေမောကံပူလာပြီရ
င်တော့မသိင်းပြန်ပြီးတော့ရသွားတယ်မြောင်းချွတ်သိင်းတရားကိုကြော်တော့တယ်ဒီချိန်ခန်စီကတန်းစင်ဝင်းရဲ့ဝင်းအောင်ပုံတော်တော်လေးချမ်းခဲ့တာဖြစ်ပါတယ်ဂလန်ဒန်တော့တန်းစင်ဝင်းအဝါကက်ပြပြီးသတိပေးထားခဲ့တာမြောင်းချွတ်သိင်းအချော်ဖြတ်မှုမှာတန်းစင်ဝင်းရဲ့မြင်တွေ့ရတဲ့အတိုင်းဝင်းအောင်ပုံကတော်တော်လေးချမ်းခဲ့တာဖြစ်ပါတယ်ကလေးတန်းတို့ဒီနေ့ပွဲစဉ်အတွက်ဒုတိယမြောက်ဟိုဘာကပ်ပြောက်ရောအသုံးပြုရတာဖြစ်ပါတယ်ပွဲတော့ပြန်ဆထားတာဖြစ်ပါတယ် MOU နော်နော်ဆူရှူဝေတိုင်းကံပူလာတယ်ချီအီချီမရောမဟာယူနိုက်တက်တင်းပြန်ရသွားတယ်မြောင်းခန်စီကနေပဲရလာတာဖြစ်ပါတယ်ပြန်မောတက်မှတ်ပေးထားရမြောင်းမာယူနိုက်တက်အသင်းကံမှာဖြစ်ပါတယ်ကလေးတန်ရောကစားမှုကျန်းခဲ့တဲ့ချစ်အေးကိုဟွာကက်ပြထားရမြောင29ညမင်းဖြူရှူဝဲပေးထားရမြောင်းလက်ပြဘောဖြစ်ပါတယ်နေတော့ဘုံတင်ရတော့နောက်ထပ်အပြောင်းလဲတွေပြုလုပ်ခဲ့ပြီဖြစ်ပါတယ်ချစ်အေးကိုနောက်ပေးပြီးတော့ BB ဝင်ကစားရမြောင်းပဲကံပူတော့ရေကုမအောင်ကိုလည်းအမိရပဲဖန်တော့ရေမြောင်း
to Sanai. Kuliani Bay, Yatari Miao, Yajon Pitari, Titanio, Lightly Miao Bidabi, Josami. Yao Tari Miao, Kushuwe Chobidabi, Kenari. Come here to a song that baby party. Kubodo, Lecho Gramio. Josami, Mapton, people want to sing a year drink. My United then Queen Yagi up to party. โอ้สวยเป็นหมอกันนี่ปีดอเลยบอลมาเปียดีอ่ะเหมียวมายูไนเต็ดเนี่ยเว้ยชิวเวอร์ดาชินาเปียดไปยาร์ไทยเหมียวไลท์ดิลิคิมีดอเลยเปชรเนงเอเฮจเปียนี่เกียร์เปียดไปบีบี ပြမောတမပီထားရေမြောအကကြောပြမေကစားမှာဘီဘီဟန်တာမှာတော့တိဒါဆွဲထားဖြစ်ပါတယ် မင်းတို့နေရာနေထားမှာတော့ရနာဘုံတင်းရဲ့ခန်းစစ်ကစားမှာနော်နော်ဆို ပြပြတူအမောရှူဝဲကန်ပြီးထားရမြောင်းနာဝုန်တင်းပြန်ရှင်းထားဖြစ်ပါတယ်တင်းတင်းရှူဝဲကန်ပြီးထားရ ခင်ရောမရသေးရအမြောင်းလက်ပြပေါ်မာယူနိုက်တက်တင်းကမျှောက်မှာဖြစ်ပါတယ်ညမင်းဖြိုးတင်တင်းဘလုံးထုတ်ဖို့များနေခဲ့ပြီးတော့ရနာဘုံတင်းကလက်ပြပေါ်မျှောက်ခွင့်ပြန်ရသွားတယ်အမြောင်း
counter by MO good map ဖြစ်ဖြစ်သူတွဲထားဖြစ်ပါတယ်ချွန်နန်တိန်တို့ဆိုင်နေခဲ့ပြီးတော့မဟာ United အသင်းကပြန်ရသွားတယ်မျောဘောလုံးပိုင်ဆိုင်မှုမပြတ်ဖို့အတွက်ခန်စစ်တီပြန်ပြီးတော့ပေးယူပြလုပ်ထားဖြစ်ပါတယ်သင်္ကောင်းဆောင်တိုးဆက်နိုင်မြို့မင်းဖြိုးအနာဘုံသိရလာရင်မြောင်းတောက်လျှောက်ပဲဆွဲလာပြီးတိုင်းဖွဲ့အောင်လိုက်တင်လေးပြီးတော့တယ်စွမ်းထက်လူကျော်မောတတ်မှတ်ထားတာဖြစ်ပါတယ်ပြန်ပဲအပြက်ကောင်လေးအခွင့်အရေးယူချိုးသွားခဲ့ရမယ်လေတိုင်းဖွဲ့အောင်အဆုံးသက်ပြီးမှမှတော့လူကျွန်နေထားရောက်နေကြတာဖြစ်ပါတယ်အပြင်လူသားဝင်လာခဲ့တဲ့တိုင်းဖွဲ့အောင်တန်အားရသွားတဲ့ပုံပဲမျောမြန်မာအနေထားတွေကတော့တိုင်းဖွဲ့အောင်ဖွဲ့ဆက်ကစားဖို့အတွက်ထရိုလီအဆင်မပြေဖြစ်နေတဲ့ပုံစံပဲမြားဒုတိယပိုင်းမှာလူစားလဲဝင်လာတဲ့ကစားသမားတို့အတွက်အစောပိုင်းအသင်း၉ရာဖို့ကြိုးစားခဲ့ရမယ်လေသူရဲ့ကြိုးစားမှုကလူကျွန်ဘုံနဲ့ပဲအဆုံးသက်သွားခဲ့တယ်လို့သူကိုယ်တိုင်တော့ဒဏ်ရာရသွားခဲ့တာဖြစ်ပါတယ်ကွင်းမြေကိုထန်းစင်းနေပါထုတ်သွားခဲ့ရတဲ့အထိဂျန်အားပြင်းထန်ပုံပေါက်ပြီးတော့မှလက်ရှိချိန်ကြီးတော့ရေနာပုံတင်းကတန်းဖွဲ့အောင်နေရာမှာအစားထိုးမလားမထိုးလားဆိုတာတော့သိပြီးအတီကျမသိသေးတာမြတ်အခုရှို့ပဲမပီးထားတယ်ဟာယူနိုက်တက်တင်းမဲဘောလုံးရှာတာတာဖြစ်ပါတယ်ကျော်စော်မင်းပြန်ပြတ်သွားတယ်ညကုလင်ပါပဲငိန်ချန်ဆူလေကျိုးထည့်ပြီးတော့ပြီးရေနာပုံတင်းမဲရဖို့ချိုးသားတယ်မဟာဂျူနီယာတင်းရဲ့အခန်းစစ်ကလည်းလက်ရှိချိန်ထိတည်ငြိမ်နေသေးဖြစ်ပါတယ်။တန်းစင်ဝင်၊ဂူလန်နေပဲအွန်လိုင်းဝင်။ညောင်ကြောင့်မြေမိုးခံပူတော့တယ်။ထိုက်ထိုက်အောင်ဘောလုံးရှာတော့တယ်မြောင်။အွန်လိုင်းဝင်၊ကိုရှူပဲခံပူတော့ပြီ။ဒါပေမဲ့ကုသမစီပဲဘောလုံးရှာသွားခဲ့ရတာဖြစ်ပါတယ်။ရှင်နာဘုံသိမင်းပြီးပြီ။MO ရှူပဲကံပူတော့တယ်မဟာယူနိုက်တက်တင်းရပဲတရားကိုချော်တော့တယ်တော့ရှော့ပဲရလာတယ်မြောင်းကောင်းမြတ်သူမျိုးမင်းဖြူဘယ်ကြောင့်ပြီးတာတော့ဖြစ်ပါတယ်ကောင်းမြတ်သူဘလုံးပြန်ထားရမြောင်းမဟာယူနိုက်တက်တင်းရပဲလေကျော်ပြန်ပြီးထားပြီအာကာချော့ရှုပ်ထည့်ပြီးထားတယ်ညာတဲ့နိုင်မရလာပြီထက်ထက်အောင်ရှုပ်ဖြတ်ပို့လာပြီဒုတိယဝိုင်းပွင့်သွားခြင်းအတွင်းကိုရဘူးထွက်နီတိဆက်ဆက်ဖြစ်ခဲ့တဲ့အခွင့်အရေးတစ်ခုကတော့လက်ရှိချိန်မှာဆောက်ပြီးတော့တွေ့ခဲ့ရတာဖြစ်ပါတယ်မဟာယူနိုက်တက်တင်းရဲ့ညာချမ်းတိုက်စစ်ဆတဲ့မူကနေထက်ထက်အောင်ရဲ့ဖြတ်တင်မိုးတော့ကုသမဖြည့်ဖြိုးသူဒေါ်လီ3ထားပြီးတော့မှဖိမ့်ဝင်ခဲ့ရတာဖြစ်ပါတယ်ချိန်မလိုက်တဲ့အကစားသမားရှိနေကြလို့ကုလင်တန်ရောပွဲစားခြင်းကိုခိတချနာထားရမြားရေနာဘုံသိရင်ကုလင်သားသမားထွန်းထွန်းသိင်ဖြစ်ပါရယ ပွဲတော်ကြိမ်မိနစ်60ကျော်လာခဲ့ပြီဖြစ်ပါတယ်ဒုတိယပိုင်းမှာတော့
နှစ်လုံးအမှားယွင်းကင်းအောင်ဆက်ကစားနေစေဖြစ်နေခဲ့တာကြောင့်ပွဲရဲ့ရင်ခုန်စရာကောင်းတဲ့အခြေအနေတစ်ခုကတော့လက်ရှိချိန်ထိမရှိသေးတာမျာကျေနော်မတင်ရတော့လူစားပြောင်းလဲတည့်ရက်ထပ်မှန်ပြီးတော့ပြုတ်လိုက်တာဖြစ်ပါတယ်အစောပိုင်းအတိုင်းပြဿနာရှိသွားခဲ့တဲ့ထွန်းထွန်းသိမ်းရောအနာပြီးသွားခဲ့တာအမြတ်တွေ့နေမှာတော့နောက်ထပ်ကစားသမားတို့ဖြစ်တဲ့အစောထက်အောင်ဝင်ရောက်ကစားတာဖြစ်ပါတယ်ယူနိုက်တက်မဲရှူပေးထားတဲ့ကောင်းမြတ်သူတရားကိုကြော်ပူချိုးသားပြီးဘယ်ကြနိုင်ပဲဘောလုံးရလာတယ်မြောင်းကောင်းမြတ်သူဖြစ်ပါတယ်ရှူပေးလိုက်တင်မှာပေးထားပြီးအေရတွင်မှာဝဲကြည်တမောတတ်မှတ်ထားတယ်မြောင်းဘုသမပြေဖြူသူဘောလုံးရောမိမိရရဖမ်းယူဖို့ရှိနေတဲ့အနေထားကိုတစ်ဖက်သင်းရဲ့ဂုဏ်ရင်ဆောင်သမားကျော်ဆောင်မင်းဒီသာပဲဝင်ရောက်ပုံကြံ့ခဲ့တာဖြစ်ပါတယ်ကြည်တမောကြည်တမောတတ်မှတ်ထားတယ်မြောင်းမဟာယူနိုက်တက်တင်းရောလက်ရှိချိန်မှာလူစားပြောင်းလဲနှစ်ရက်ကိုတော့တပြိုင်တည်းပြုလုပ်သွားတော့မှာဖြစ်ပါတယ်။အတင်းတိုက်စစ်မှာပလာခဲ့တဲ့ဒူဘက်ပက်ထရစ်နဲ့နောက်ထပ်ကစားသမားဖြစ်တဲ့မျိုးမင်းဖြူတို့အနာပြီးခဲ့ပြီးတော့မှတွင်နေမှာတော့လက်ရှိမဟာယူနိုက်တက်တင်းရဲ့ကစားသမားတွေမှာအတွင်းကိုအများဆုံးဖြစ်နေခဲ့တဲ့ဝိုင်းရင်တိုက်စစ်မှုတတ်နိုင်ဝင်ရောက်ကစားသလိုနောက်ထပ်ကစားသမားတို့ဖြစ်တဲ့နေလင်းဆိုးလဲဝင်ရောက်ကစားတော့ဖြစ်ပါတယ်။မဟာယူနိုက်တက်တင်မဲကုလင်ကနေရလာတယ်မြောင်းကောင်းမြတ်သူရှို့ပဲပေးထားတယ်တက်နိုင်ဘလုံးရလာတာဖြစ်ပါတယ်ညာတိုင်းမဲရှို့ပေးထားပြီမဟာယူနိုက်တက်တင်ရဲ့လူစားပြောင်းလဲနှစ်ရက်ကတိုက်စစ်ကိုမြင့်လိုက်တဲ့လူစားပြောင်းလဲတွေဖြစ်နေကြတာကြောင့်လက်ချံပွေးသွားခြင်းတွေအတွက်မဟာယူနိုက်တက်တင်ရဲ့တိုက်စစ်ပိုင်းဘလောက်ထိထိုးတက်လာမလဲကြည့်ရမှာဖြစ်ပါတယ်PB ရှူပေးရမှာတော့ပြန်ပြတ်သွားတယ်မြောင်းမဟာယူနိုက်တက်တင်ပဲဘလုံးပြန်လာတယ်ကုလင်ကနေပဲကောင်းမြတ်သူဒီရပိုင်းရှင်မြန်ကစားလာတာလည်းမိနစ်20ကျော်လာခဲ့ပြီဖြစ်ပါတယ်တဲ့တွေ့ဆုံမှုမှတ်တမ်းဒီမှာတေရလက်ဒရမားထွက်ပေါ်ထားတဲ့ဒီနေ့သင်ရဲ့ဒီနေ့ပွဲစဉ်မှာလည်းလက်ချိန်ထိတော့ကိုမရှိတေရလက်ပဲထွက်ပေါ်နေသေးအောင်မြောအယူနိုက်တက်တင်ရပဲရလာဖြစ်ပါတယ်ညာကျဲနေပဲထိုက်ထိုက်အောင်ကိုရှုချိုးပြီးတော့ပြီခွေရောမရခဲ့ဘူးမြောင်းရနာဘုံတင်ရပဲတင်ရလာဖြစ်ပါတယ်တဟိဆူစောထအောင်ကလေးကိုပြေးဖို့ရမှာတော့ပြေးမှုလွဲချော်ခဲ့ပြီးမာယူနိုက်တက်တင်ရပဲဘောလုံးပိုက်ဆိုင်မှုပြန်ရတော့ဖြစ်ပါတယ်ထထိုင်အောင်တန်ရကစားသမားရှိနေတဲ့အတွက်ကွင်းလက်တန်ရောပွဲစားခြင်းကိုခိတရနာထားရင်မြောင်းမာယူနိုက်တက်တင်းရဲ့ကွင်းလေကစားသမားကျော်စောမင်းထိခိုက်မှုရှိတာဖြစ်ပါတယ
။အဲ့ချိန်မှာတော့နှစ်သင်းစလုံးအပြောင်းလဲတွေထပ်ပြီးတော့ပြုလုပ်မှာဖြစ်ပါတယ်။United အသင်းကတော့စောပိုင်းတော့ဒဏ်ရရှိခဲ့တဲ့ကျော်စောမင်းကိုနားပေးပြီးတော့ထပ်စော်ထွန်းဝင်ကစားရမြောင်းရနာပုံအသင်းကလည်းဒုတိယပိုင်းအရောက်မှမှလူစားပြောင်းလဲပြုလုပ်ထားခဲ့တဲ့တိုင်းဖွဲ့အောင်ဒဏ်ရရှိခဲ့လို့သူ့ရဲ့နေရာမှာတော့ရှိုင်းထက်အောင်ဝင်ကစားမယ်မြောင်းUnited အသင်းကပဲရထားတယ်မြောင်းဒိုဆနိုင်ပေဂျုံကံပူရတယ်ခရိုက်ချပြီးတော့ပြီကန်စကာ MO လူကပြီးတော့ဂိုလုံဘောရယူခဲ့တာဖြစ်ပါတယ်နောက်နောက်ဆုံးဂိုလုံဘောပြဖြိုးသူနဲ့ပြန်ချိတ်ထားတယ်မြောင်းကန်စရာနေပဲ MOကျွေးကံပူရော်ရီကလျာဏီဘေးစင်တာကောင်တာပိုင်မိုင်ယူနိုက်တက်အသင်းရလာတယ်မြန်မာနာပေါ်နဲ့ချန်ပေးထားတယ်တက်နိုင်အေရတွင်ဝင်မှုစူးစားပြီးအေရတွင်မှာပဲထက်ရထားတယ်မြောင်းကလေးတိုင်းတော့လူကျုံပေါ်တတ်မှတ်ပြီးထားတာဖြစ်ပါတယ်။မာယူနိုက်တက်အသင်းအေရအတွင်းမှာခွင့်ရမလို့ဖြစ်ခဲ့မိမယ်လေ။အဲ့ဒီမှာတော့လူကျုံပေါ်ဖြစ်နေခဲ့တာမျိုနော်နော်ဆိုရှူပဲပြီးတော့ရေဒီကပဲပြန်တွဲထားရေမြောင်းတဟိန်ဆိုကွင်းလျာနေပဲငင်းညာဆိုရှူပဲမပြီးတော့ပြီရနာဘုံတင်းအပဲပြီပြီကဲနော်ရေခွင်းကောင်းတည်းရနာဘုံတင်းပိုင်ဆိုင်ခဲ့တာဖြစ်ပါတယ်ပြီပြီရဲ့အဆုံးသတ်တော့နင်းငယ်အပြော့နေခဲ့တာမြောင်းမာယူနိုက်တက်တင်းအပဲပြန်လာတာဖြစ်ပါတယ်ကလည်းနေပဲအွန်လိုင်းဝင်ဒီကောက်ဆောင်29ရှူပဲပြီးထားတယ်မြောင်းတနိုင်ရှူပြီးဖို့ရမှာတော့ဘင်းမှုလွဲချော့ခဲ့ပြီးရနာဘုံအသင်းဘလုံးပြန်ရထားတယ်မြောင်းတဟိန်ဆိုရှူပဲကပ်ပူတော့တယ်ညာချမ်းနေပဲပြီးပြီးရတာတယ်မြောင်းဒီအတွင်းမှာပဲပြီးပြီးအချိန်ကြီးနေတယ်။နောက်နေပြန်ချိတ်ပြီးတော့ပြီးဘေးမှုအားနေနေကြတာဖြစ်ပါတယ်။ကွင်းလျာနေပဲ။ညာကျောင်းပြီးထားတယ်မြောင်းဘေးမှုများနေကြတဲ့အတွက်ရနာဘုံအသင်းလက်ပစ်ပေါ်မြောင်းအောင်မှဖြစ်ပါတယ်။ပြဖြိုးသူကန်စီရနေပဲ MOU ပြေးတော့ချင်း55မိနစ်ရောက်လာခဲ့ပြီဖြစ်ပါတယ်လက်ရှိချိန်ဒီလဲနှစ်သင်းသလုံးရဲ့အချိန်တွေကဘာမှအထူးထူးခြားမရှိသေးပဲနဲ့လူစားအပြောင်းလဲတွေပြုလုပ်ထားခဲ့ပေမဲ့သွင်းကိုရောက်ဖို့အထီတော့မမြင်သေးတာညာရှင်တော်ဝတ်သိမ်းဘလုံးပြန်လာတော့ဖြစ်ပါတယ်
စွန်ထက်ရှူလိုက်တင်ထည့်ပြီးတော့ပြီပြင်ပြပြမချင်မှာတော့မဟာယူနိုက်တက်အသင်းပြန်လာပြီဖြစ်ပါတယ်ညာချောင်းပဲခင်းမိထားတယ်ထက်ထက်အောင်လိုက်စေဘူးကျူးသောင်းနေတယ်ထက်ထက်အောင်ပဲဘောလုံးရှာထားတယ်ညာရှူပဲမြေမောကံပူလာပြီပြင်မဲ့ကုသမောင်းစီပဲဘောလုံးရောက်ရှိသွားရတာဖြစ်ပါတယ်ပြေပထမကြောတိတ်ဆုံးမှလည်းကိုမရှိသေးရလာနဲ့ပြီးဆုံးခဲ့သလိုပြီးခဲ့တဲ့အရာသည်ရန်တော်ဝန်သိအင်ဝင်တိတ်ဆုံးမှလည်းကိုမရှိသေးရလာနဲ့ပြီးဆုံးခဲ့တဲ့ဒီနှစ်သိန်းရဲ့နောက်ဆုံးနှစ်ပွဲစတိုက်ကကိုမရှိသေးရလာနဲ့ပဲဖြစ်သလိုဒီပွဲစဉ်မှလည်းလက်ရှိမိနစ်80ကျော်တဲ့အထိနှစ်သိန်းလုံးကိုရဖို့အတွက်အယုံကနေရဆဲဖြစ်ပါတယ်ကုလန်နေပဲအောင်လည်းဝင်ဘောလုံးရထားတယ်မြောင်းအာကာကျော်ခြေတိုင်အောင်ရှူထည့်ပြီးတော့လေအေးရလဲမှာပဲနေလင်းစုတိုက်တိုက်အောင်ကိုရှိုမြေမောကံပူလာပြီခေါတိုက်တယ်အဆုံးသက်ကောင်းတော့မဖြစ်ခဲ့တာနော်နောင်နောင်စုရှင်နောင်မသိမဲလေကြောင့်မှားပြီးထားပြီဘလုံးရောက်ထားတာဖြစ်ပါတယ်မိုးဆွေလိုက်တင်ရှူထည့်ပြီးတော့တယ်ဒီတော့ပဲများနေကြတာဖြစ်ပါတယ်နှစ်သင်းသလုံးကိုရဖို့အတွက်ဥတီမှုတွေရှိတယ်ဆိုပေမဲ့တီတီမီမီအချိန်တွေမဖန်တီးနိုင်တဲ့ပုံစံကြောင့်ဒီပွဲကတော့လက်ရှိချိန်ထိတွင်ကိုမဲ့နေသေးဖြစ်ပါတယ်ကလန်နေပဲအောက်ကကျော်ထထအောင်အောက်ကကျော်ရှူထည့်ပြီးတော့လေညာကျနိုင်ပဲမဟာယူနိုက်တက်အသင်းဘောလုံးရှာလာတယ်မြတ်ကူရှူဖြတ်ဖို့လာပြီဘုံတမပြေဖြိုးသူဒီချိန်မှာလေပြန်မတင်ရဲ့ပြေးဖို့မှုတော့အကောင်ဆုံးဖဲ့ယူနိုင်ခဲ့တာဖြစ်ပါတယ်ကြည့်တမောတတ်မှတ်ထားရညာဘီဘီကျေနော်ဘောဒီမဲရှူထည့်ပြီးတော့လည်းရှာလာတယ်မြမိုးဆွေချက်ကောက်တာပြီးအေရာဆက်ကောက်နေပဲမိုးဆွေဝန်တူရိုက်ပြီးရှာလာတယ်ကဲမှုကျိုးသားပြီးပိတ်ထားတယ်အေရာထဲမှာပဲခက်ခန့်တာပြီးဒီနေ့ပွဲစဉ်အတွက်ရေနော်ဘုံသင်ဦးဆောင်ကူရှာသွားနိုင်မယ်အကောင်းဆုံးသောအခွင့်အရေးဖြစ်ပါတယ်ဒီသောင်းကင်းသားသမားစောထောင်းရဲ့အနီးကအဆုံးသက်ကတော့မြင်တွေ့ရတဲ့အတိုင်းဒရိုမြမြကိုချော့ထွက်သွားခဲ့တာမြပြင်မသိအေရာဒရင်းမှာပမာဏနိုင်ကန်ခွင့်ရခဲ့ပေမဲ့လည်းအဆုံးသက်ကတော့ဆူခဲ့တာဖြစ်ပါတယ်ရေနဘုံသင်အတွက်အခွင့်အရေးကောင်းဖြစ်ခဲ့တာညာမာယူနိုက်တက်တင်းကတော့လူစားပြောင်းလဲနှစ်ရက်ကိုထပ်မံပြီးတော့ပြုလုပ်မှာဖြစ်ပါတယ်။တင်းရဲ့ခံစင်းတဲ့ကွန်လေပိုင်းအတွက်ကောင်းထက်ဟိန်းနဲ့ကောင်းစရာလေးတို့တော့ထည့်သွင်းတော့မှာဖြစ်ပါတယ်။ဒီနေ့တင်းရဲ့ခံစင်းမှာပလာခဲ့တဲ့တင်သိန်းနဲ့ထက်ထိုက်အောင်တို့တော့အနာပေးခဲ့တာညာစားပြောင်းလဲ၅ခုစလုံးပြုလုပ်ပြီးသွားတဲ့မဟာယူနိုက်တက်အသင်းဖြစ်ပါတယ်။ပွဲသားချိန်မိနစ်80တည်းဝင်လာခဲ့ပြီညာ။အကြံ7မိနစ်ဝင်းကျင်လောက်တွင်းမှာဘေတင်ကပွဲစဉ်ရဲ့အလှည့်ပြောင်းတစ်ခုခုကိုဖန်တီးသွားနိုင်မလဲဆက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်။
ပေးချင်နေပဲဘောလုံးချတာရယ်မြောင်းကောင်းတဟေးကောင်းစီရလေပေးကြုံတိုင်ပြီးထားရယ်ချထားရယ်မြောင်းမာယူနိုက်တက်တင်ရပဲတရားကိုလှည့်တော့ကျူးသားပြီခုနှစ်နေပဲပြန်တွေ့ထားတာဖြစ်ပါရယ်一个追他的等来恭喜啊你啊有那个地方比我们的这瞬间突破你了你看鬼一样的干不拉比现在我们的看这他们比我们先投给了这把这股气味带比他的လင်းမဝဲကောင်းစီရလေဘလုံးမဆက်မှုကိုဖူမိုရှောက်ထိုင်းနေပဲအခွင့်အကောင်းကိုစောင့်နေတဲ့မဟာယူနိုက်တက်ရဲ့အခြေအနေကိုတော့တွေ့ရမှာဖြစ်ပါတယ်။ဂျေမတင်းဘလုံးလုံးဝပြေးမကင်မင်းနဲ့ဘလုံးပိုင်ဆက်မှုအသာစီးရောက်ပြီးတော့မှတစ်ချက်ကောင်းထူပေါဖို့အတွက်ပြင်ဆင်နေပုံပဲညာဂရင်းမရှင်နေခဲ့တဲ့အာကာချိုညာကျန်နေဘောလုံးရလာဖြစ်ပါတယ်အွန်လိုင်းဝင်းတရားကိုကြော်ပြတ်ဖို့ကြိုးစားတယ်ဆင်းဆင်းချီအောင်ပြချိတ်ဆက်ပြီးတော့မှဝေးကနေကန်တော့ပြီကန်ချက်ဒရိုလီကောင်းတယ်ညာဂရင်းသားသမားအွန်လိုင်းဝင်းရဲ့ဝေးကန်ချက်ဝေးရဖို့အတွက်ဒရိုလီနှိမ့်ဆက်ခဲ့တာဖြစ်ပါတယ်မမတင်တာဝင်းနဲ့ပြိုင်မဲ့ကစားသမားတွေကိုအဆင်ဆင့်ချီအောင်ပြချိုးဖြတ်လာရင်လည်းအဝေးကန်ချက်နဲ့အဆုံးသတ်ခဲ့တာဖြစ်ပါတယ်ဒီတမောမဟာယူနိုက်တက်တင်ခံခွင့်ရတယ်ညာชูเบมีหมอกันปูราบีเปลี่ยนเชิญถั่วละเลยเหมียวออนไลน์วินเตียนอ่ะกระซ้าตะมาชื่อนี่ราဖြစ်ပါတယ်တက်စမူကောင်းမြတ်သူအစပိုင်းခွင့်ရဖို့ကြိုးစားနေပြိုင်မဲ့ကုသမားနဲ့ထိခိုက်မိခဲ့တာဖြစ်ပါတယ်။ခွင့်နှမရင်းစေကူသားမှုခံယူနေခဲ့တာမျာနောက်ဆုံးထွေးတိုက်တွေ့ဆုံမှုသုံးပွဲစတိုက်ဂူမရှိတီရလတ်ဆိုရဲစီဥတည်နေခဲ့တဲ့ဒီနေ့ပွဲစဉ်ကဒီတိုင်းပဲပြီးသွားဖို့တော်တော်လေးခြံနှုံးမြားလာခဲ့ပြီဖြစ်ပါတယ်။တင်းသလုံးကကိုရဖို့အတွက်အခွင့်အတချို့ပိုင်ဆိုင်နေဆိုပေမဲ့လုံလောက်တဲ့ကောင်းမှုမှုမရှိသလို Nationally ပွဲစဉ်တွေကလည်းဒီနေ့မှအပြန်ဆားတဲ့အတွက်ဒီကစားသမားတွေကလပ်တင်းပွဲစဉ်တွေနဲ့အဝေးကွာနေခဲ့ရတဲ့ပုံစံကြောင့်ပဲချင်းနေရတော့ကျွန်တော်တို့ထင်ထားထက်ပူပြီးတော့လိုအပ်ချက်ကြီးနေကြတာဖြစ်ပါတယ်အချိန်မှာတော့ BB ဘောလုံးရလာတယ်မြောင်လေဘောမြောက်ပေးထားတယ်မြောင်မာယူနိုက်တက်အသင်းလေဘောမြောက်ခွင့်ရသွားတာဖြစ်ပါတယ်
နောက်ပုံတင်ရတော့ဒီပွဲစဉ်ပြီးရင်နောက်လာမယ့်မာနက်ရှနယ်လီပွဲစဉ်ဖြစ်ဟန်တာဝယူနိုက်တက်တင်နဲ့တွေ့ဆုံသွားမှာဖြစ်ပါတယ်။မာယူနိုက်တက်တင်ရတော့ ISP တင်နဲ့တွေ့ဆုံသွားဖို့ရှိနေတာအမြောင်းစောထအောင်တဟိဆိုကလည်းလည်းချိတ်ထားရမြောင်းရှိုင်းထအောင်ကုလမောပဲဖြစ်ပါရယ都塞奶滚了逼他的喵别这样没面膜给你逼他的刚才黑然后我等你别把我压到的喵不随ပြပောဖြစ်ပါ रे ရှူဝင်မြောက်ပြီးတော့ပြီနော်ဘုံတင်ရပဲကိုယ်နဲ့မှရထားရင်မြောင်းစောထက်အောင်တဟိဆိုမောရှိဝကံပူတော်ရေမာယူနိုက်တက်တင်ရပဲဘလိုပိုက်ဆိုင်မှုပြန်ရတော့ဖြစ်ပါရေအကကြောကလည်းပြေးထားရေမြောရှူပြရမှာတော့ပြင်မှုလဲချော်ခဲ့ပြီးကွင်းလည်းမှာပဲရန်တော်ဘုံတင်ပြန်ရထားဖြစ်ပါတယ်စွမ်းထက်ကြွေဘူးကျူးစားမှာတော့အခွင့်အရေးမရခဲ့တာမျောအကာကျော်ညကျော်လိုက်တင်လေးပြီးတော့တယ်မာယူနိုက်တက်အသင်းရလာတယ်မျောတန်တိုင်းပြချိုးပြီးတော့ပြီခန်စစ်ကရှင်းထုတ်နိုင်ခဲ့တာဖြစ်ပါတယ်ဘယ်ပြီးဆုံးမလဲဖြည်းဖြည်းနီးကပ်လာခဲ့ပြီမျောဒီကဆုံးထိတိုက်တွစ်ဆုံခဲ့တဲ့ပွဲစဉ်ဒီမှာလိုပဲလက်ချင်းထိဂုံးရှိသေးရလည်းပဲထွက်ပေါ်နေသေးတာဖြစ်ပါတယ်ကောင်တာဟင်ကောင်စီရလင်ရှူပဲပြီးတော့တယ်ညာချောင်းလိုက်တင်လေးမှာပြီးထားတယ်မြောမာယူနိုက်တက်အသင်းရပဲချင်းနေချိနေတယ်ကိုရှိဝဲမော်ပြီးတော့ပြီ။တရားအဆုံးတက်ခဲ့တဲ့အနေထားပဲဖြစ်ပါရယ်။အနောက်ဘုံတင်းရဲ့ခန်းစစ်ကစားသမားနောင်နောင်ဆိုးတန်ရနေရမြောင်းတော်မှာပွဲစားချိန်မိနစ်60ပြည့်ဖြစ်လို့အချိန်ပူတော့5မိနစ်သတ်မှတ်ပေးထားဖြစ်ပါတယ်ကောင်စီအလင်း
can see anyway to Sanai. Should be right, Emil. My United Day away, Polonka, and not up to party. Yeah, Joe, make any beat hobby. Queen Europe, me out of me. And I won't be out of the party. And I won't be away, Beijing and Yala, and me. So you choose already. เดี๋ยวเหมี่ยวไปท่าเลยเกลียนนี่เว้ยยังยังสู้ยังนำวงเดินยาท่าเองเหมี่ยวน่าจะเอาไปท่าไปกองทัพไปช่วยไปท่าเองเหมี่ยวบีบีน่าวงเดินเล็บจะบอกยาท่าพี่ไป ยังสู้ก็เลยปีทาร์เองเนาะมาอยู่ในเรื่องเปลี่ยนทาร์พี่ป่าเองเอาอะไรเว้ยอยากจะเอาทุบปีทาร์เองแต่ส่วนเราก็เลยไปมาเว้ยเปลี่ยนมีอะไรกันเนาะใช่ไหมแต่ยังสู้ Should I do any more with Robbie? Good morning, Uncle Let. Yeah, when I get up to party, she will be in camp put her in me. Couldn't anyway, come see Ali. Count her hand, tell Joe Tari. And I won't think of it, Pierre Dora in me. That's in wing. As I want to be the man here, you could mention Lee Poison, second if she makes on here and I won't deny my United, then we play our old my baby's on the party. At this low. เปลี่ยนแล้วเจ้าเนี่ยชีวะชิมังก์ซากิจะเป็นเมลีคุ้มชีวิตยาลันเนี่ยต่อไปปีสองเงาบ้านจังที่เซนจูรุ่นซีซันที่สองนี้มูดิมาเวียนเอาเงินผิวอ่ะมีอะไรแต่เมื่ออารมณ์เลยสิ่งเช่นนั้นก็จะมาเจอเนี่ยเลยปีสองนั้นจะว่าดีมีอ่ะ